မင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ဝတ်ဆင်နေတဲ့အင်ဂျီအဝတ်စားတွေကစက်ရုံတွေမှာဘလို့အဆင့်ဆင့်ထုတ်လုပ်တယ်လဲဆိုတာကိုလေ့လာကြည့်ကြရအောင်ပထမဆုံးအဆင့်ကတော့ဒီဇိုင်းရေးဆွဲခြင်းမှာဖန်တီးသူတွေကစိတ်ကူးတဲ့ကပုံစံတွေကိုစက်ကူပုံမှာဒါမှမဟုတ်ကွန်ပျူတာပုံမှာအကောင့်ထဲဖော်ကြပါတယ်ခင်မိတဲ့နည်းပညာတွေသုံးပြီးဒီဇိုင်းရဲ့အတိုင်းအတာနဲ့အသေးစိတ်အချက်လက်တွေကိုတိကျစွာသတ်မှတ်ပါတယ်ဒီဇိုင်းရပြီဆိုရင်တော့တင့်တော်မဲ့ပိတ်စအမျိုးအစားကိုရွေးချယ်ရပါတယ်ပိတ်စရဲ့အရေးသွေးကအရေးကြီးဆုံးပါပိတ်စတွေရဲ့အသားရောင်တဲ့တာရှည်ခံမှုကိုစနစ်တကျစစ်ဆေးရွေးချယ်ရပါတယ်။နောက်တစ်ဆင့်ကတော့ပုံစံထုတ်ခြင်းမှာပိတ်စပုံမှာဖြည့်ရမယ့်အတိုင်းအတာတွေအတွက် pattern တွေပြုလုပ်ရပါတယ်။အစင်သင့်ဖြစ်ပြီဆိုရင်တော့အဲ့ဒီ pattern တွေအတိုင်းပိတ်စတွေကိုအလွှာလိုက်တင်ပြီးတိတိကျကျဖြတ်တောက်ရပါတယ်။အခုခေတ်မှာတော့အမှားယွင်းမရှိအောင်အလိုလျောက်ဖြတ်တောက်တဲ့စက်တွေကိုအသုံးပြုလာကြပါတယ်။ဖြတ်ပြီးသားအစိပ်ပိုင်းတွေကိုစက်ချုပ်ဌာနကိုပို့ဆောင်ပြီးတစ်ခုချင်းစီစတင်တွဲဆက်ပါတယ်။အင်ဂျီလက်လေပင်နဲ့အိတ်ကက်တွေကိုကျွမ်းကျင်လုပ်သားတွေကတဆင့်ချင်းစီသရွတ်တစိုက်ချုပ်လုပ်ကြပါတယ်။ဒီအဆင့်ကတော့အချိန်ပေးရဆုံးနဲ့လူအင်အားအများဆုံးအသုံးပြုရတဲ့အဆင့်ဖြစ်ပါတယ်။ချုပ်ရိုးချုပ်သားခိုင်ခံဖို့ကအဝတ်ထည်တစ်ခုရဲ့တန်ဖိုးကိုဆုံးဖြတ်ပေးပါတယ်။ချုပ်ပြီးသားအင်ဂျီတွေကိုတော့အရေးသွေးစစ်ဆေးရေးဌာနကအသေးစိတ်ပြန်လည်စစ်ဆေးပါတယ်။ချုပ်ရင်းချက်ရှိတဲ့အထည်တွေကိုဖယ်ထုတ်ပြီးစံချိန်စံညွှန်းမိတဲ့အထည်တွေကိုပဲရွေးထုတ်ပါတယ်။နောက်ဆုံးမှာတော့အင်ဂျီတွေလှပသက်ရက်သွားအောင်ရေနွေးငွေ့မီးပူတွေနဲ့ပုံတွင်းတိုက်ချုပ်ပါတယ်။အဝတ်အစားရဲ့အရွယ်အစားနဲ့အမတ်တစိတ်တွေကိုလည်းဒီအစ်စ်မှာပဲတွဲဆက်ပေးပါတယ်။အရေးသွေးမီအထည်တွေကိုတော့ရောင်းချဖို့အတွက်စနစ်တကျထုတ်ပိုးကြပါတယ်။ဒီတက်တာတွေကိုတော့ကဘာအနှံ့ကဆိုင်ခွဲတွေစီပို့ဆောင်ဖို့ပြင်ဆင်ပါတယ်။အခုဆိုရင်တော့ကျွန်တော်တို့ဝတ်ဆင်မဲ့အဝတ်စားတွေကစတိုးဆိုင်တွေစီရောက်ရှိဖို့အဆင်သင့်ဖြစ်နေပါပြီ။ဒီလုပ်ငန်းစဉ်တစ်ခုလုံးဟာတီထွင်ဖန်တီးမှုနဲ့စ조사အားထုတ်မှုတွေပေါင်းစပ်ထားတာပါ။နည်းပညာတွေတိုးတက်လာတာနဲ့အမျှအဝတ်ထည်ထုတ်လုပ်မှုဟာလည်းပုံမှန်မြန်ဆန်ပြီးတိကျလာပါတယ်။လက်ရှိမှာတော့တဘာဝပတ်ဝန်းကျင်ကိုမထိခိုက်စေမဲ့ထုတ်လုပ်မှုပုံစံတွေကိုလည်းအလေးထားလာကြပါတယ်။ကြံလဲအသုံးပြုနိုင်တဲ့ကုန်ကျန်းတွေနဲ့တဘာဝစိုးစေးတွေကိုသုံးပြီးရေရှည်တည်တတ်တဲ့ fashion ကိုဖန်တီးလာကြပါတယ်။လုပ်ငန်းခွင်အတွင်းဘေးကင်းလုံခြုံမှုဟာလည်းထုတ်လုပ်မှုရဲ့အရေးကြီးတဲ့အစိတ်ပိုင်းတစ်ခုပါ။အဝတ်စားဆိုတာခန္ဓာကိုယ်ကိုဖုံးကွယ်ဖို့တင်မဟုတ်ပဲလူတစ်ယောက်ရဲ့ကိုယ်ရည်ကိုယ်သွေးကိုဖော်ပြတဲ့အရာလည်းဖြစ်ပါတယ်။ဒါကြောင့်ထဲတိုင်းမှာအနုပညာနဲ့အသက်ပညာတွေကိန်းအောင်နေပါတယ်။အနာဂတ်မှာတော့အိမ်နဲ့စက်ရုပ်တွေကတီထုတ်လုပ်မှုလုပ်ငန်းစဉ်ကိုပိုပြီးထူးခြားအောင်ပြောင်းလဲပေးတော့မှာပါ။အခုဆိုရင်အဝတ်စားတွေဘလို့ခက်လာတယ်လဲဆိုတာကိုလူကြီးမင်းတို့သိရှိသွားပြီလို့မျှော်လင့်ပါတယ်။ဒီဇိုင်းဆွဲခြင်းကနေဖြန့်ဖြူးခြင်းအထိအဆင့်တိုင်းဟာစိတ်ဝင်စားစရာကောင်းလာပါတယ်။ကျွန်ုပ်တို့ရဲ့ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ထပ်စိတ်ဝင်စားစရာဗီဒီယိုတွေအတွက် follow လုပ်ထားပေးပါဦးနှုတ်ဆက်ပါရခင်ဗျာ။